အားလုံးမင်္ဂလာပါဆက်ရုံအောင်ကြွေးတဲ့နေ့လည်စားပါဒီနေ့ကျွန်တော်တို့ဆက်ရုံမှာဟင်းရန်ကောင်းပါလေအဲကျွန်တော်တို့အဖွဲထွက်လာတာနည်းနည်းဆော်လို့ဒီတမင်းကူးတဲ့နေရာမှာလူရှင်းနေပါတယ်အဲကျွန်တော်ရှင်းမှာခူးနေတဲ့တရားတော်ဒီပေါ်လူမျိုးပါဒါတော့ကျွန်တော်ခုနကခူးလာတဲ့တမင်းရဲ့ဟင်းတွေပါဒီနေ့ချစ်ထားတဲ့သူကအမဲသားဟင်းလေးကစားကြည့်စရာလေးပါပဲတော့လည်းပါပါတယ်ပြီးရင်မုလောအနီလေးလည်းပါပါတယ်ကော်ပီထုတ်လို့လည်းပါပါတယ်အဲကျွန်တော်အမဲသားတွေအများကြီးခွဲပါတယ် တော့တော့ကျွန်တော်ခုနကကျွန်တော်ခူးလာတဲ့ဓမင်းနဲ့ဟင်းတွေပေါ့ပြီးဒီနေ့ဖတ်ထုတ်ကြော်လေးလည်းကြွေးပါတယ်။အော်မဲသားလေးတွေအများကြီးပါပဲ။စားချင်းညာလေးပါ။သူဒီတစ်ခေါက်မှသူကပဲတော့လေးတွေထည့်ပေးတာပါတယ်။ပြီးတော့ငေးဥတီ6လေးလည်းပါပါတယ်။ပဲတော့ပါကိုရီးယားမှာပဲတော့ဈေးကြီးပါတယ်။ကိုရီးယားပဲတော့လည်းဈေးကြီးပါတယ်။ကျွန်တော်တို့ထိုင်းရလာတဲ့ပဲတော့တွေလည်းဈေးကြီးပါတယ်။ကျွန်တော်ဒီဖက်မှာလည်းထိုင်းခဲ့ပါသေးတယ်။ မဲသားတွေအများကြီးပါပဲဒါတော့ကင်ချီပါကင်ချီကိုကျွန်တော်တို့စိတ်ဥမှာမကြွေးတော့အားကြီးတော်တော်ကြာပါပြီသုံးလေးလောက်ကြာပါပြီကင်ချီလေးစားကြည့်နေတယ်ပါပက်ပပောက်အချိန်လေးပါသူကပက်ပပောက်ကိုသူကမြုပ်ဒီမုံရဲ့ပြီးမုံလောက်ဦးတေးသေးလေးရဲ့သူထည့်ပြီးတော့တုတ်ထားတာပါတော့ပုတ်ပုတ်လေးနေပါတယ်ရတာဒါတော့ဖက်ထုတ်ကြော်လေးပါဒီဖက်ထုတ်ကြော်လေးကျွန်တော်နည်းနည်းပိုင်းပြပါမယ် ဒီဖက်ထုတ်ကြော်လေးရအောင်အောင်ပါလေဒီဖက်ထုတ်ထဲမှာဆိုရင်ခုကျွေးတဲ့ဖက်ထုတ်ကြော်อ่ะအဲကျွန်တော်အကြိုက်ဆုံးပါစားခြင်းစံလေးပါထဲမှာသူကဒီဝက်သားကိုပဲကြဆန်နည်းနည်းရယ်ဝက်သားများများရယ်သူအဆက်လေးလုပ်ထားတာပါဒီနေ့ဟင်းချူတွေကတော့သူကမုံငင်းဟင်းချူပါမုံငင်းတွေအများကြီးထည့်ခဲ့ပါတယ် ပြီးရင်သူကဘဲငက်ပြီလေးနည်းနည်းလေးပါပါတယ်ပြီးရင်သူကမုံလောဥလေးလည်းပါပါတယ်ဒီရင်ချူလေးကသူကပော့ပော့လေးနဲ့တောက်လို့ခေါမနဲ့ဒီမှာပါအော်ဒီနေ့ကျွန်တော်ထည့်ရတဲ့ဟိတ်ဒီများရောပဲဒီနေ့ကျွန်တော်တို့စိတ်ဟိုမှာကြွေးတဲ့ဒီဆန်လေးလည်းကောင်းပါလေသမင်းလည်းကောင်းပါလေသမင်းမစည်းပါဘူးကျွန်တော်ဒီသမင်းကိုလည်းနေပဲထည့်ပြီးတော့ဟင်းကိုမြန်မြန်ထည့်ခဲ့ပါတယ် ဟောဟင်းထဲတော့အများကြီးပါပဲဟင်းနေဆုံးပါပဲဒီနေ့အဲကျွန်တော်အဲ့ဒီပဲပေါင်လေးလည်းကြိုက်ပါတယ်ပက်ထုတ်ကြော်လေးလည်းကြိုက်ပါတယ်ဟင်းချိုလေးချက်တော့ကြည့်ပါဓမင်းနဲ့ရိုက်လိုက်ပါတယ်ဒါတော့ကျွန်တော်စက်ရုံမှာကြွေးရနေလဲစားပါအဲကျွန်တော်တော့အဲ့ဒီမဲသားပဲထောင်ဟင်းလေးကိုကျွန်တော်အများကြီးထည့်ခဲ့ပါတယ်အားလုံးပဲကောင်းမွန်တဲ့နေ့လေးဖြစ်ကြပါစေအားလုံးပဲမင်္ဂလာပါ